ညီကိုမောင်မတို့ဖရာတရားလှုပ်ခြင်းကလူမြင်ကောင်းအောင်လှုပ်ခြင်းမဟုတ်တဲ့အကြောင်းကိုရရှင်ဒီကနေ့မိတ်ဆွေတယ်ဖရာတရားလှုပ်ခြင်းရဲ့တစ်ဖက်မှာကျွန်တော်တို့ဘဝကိုဘယ်လိုရှင်သန်ရမလဲဆိုတာကိုကိုရရှင်မိတ်ဆွေတယ်ဂရုဏာထားတယ်ဆိုတာစိတ်ထားကောင်းခြင်းဖြစ်ပါတယ်သို့တော့ justice တရားမျှတခြင်းလို့ပြောတဲ့အခါမှာစိတ်ထားကောင်းရုံထက်အများကြီးပိုတယ်ကိုမဂရုဏာစိတ်ရှိရင်ကောင်းတယ်ပါရမီတစ်ခုဖြစ်တယ်ဒါပေမဲ့တချို့လူတွေအပေါ်မှာမတရားစွာနဲ့ဆင်းရဲဒုက္ခတွေရောက်နေစီပြီးတော့တချို့လူတွေကမတရားသဖြင့်အခွင့်အရေးတွေရနေစီတဲ့လူမှုရေးစီးပွားရေးနိုင်ငံရေးစနစ်တွေကိုဂရုဏာစိတ်ရှိုံဖြင့်မပြောင်းလဲနိုင်မှုဖြစ်တယ်မျှတာတဲ့ကောင်းတဲ့စိတ်နှလုံးသားတွေကိုစီရှိရမှာဖြစ်တယ်လို့တစ်ဖက်မှာလည်းမျှတာတဲ့ကောင်းတဲ့မူဝါဒ policy တွေရှိရမှာဖြစ်တယ်။ဒါကြောင့်ဂရုဏာတရား charity နဲ့တရားမျှတခြင်း justice ဒီနှစ်ခုကမတူတာကိုကျွန်တော်တို့သိရမှာဖြစ်တယ်။တူချင်းစီကစိတ်ကောင်းနှလုံးကောင်းရှိချဖို့လိုအပ်တယ်။ဒါပေမဲ့လူမှုရေးစီးပွားရေးနိုင်ငံရေးစနစ်တွေကအစောကကျွန်တော်တို့ဂရုဏာစိတ်ဖြင့်ကူညီဖို့ကြိုးစားနေကြတဲ့အရာတွေကိုဖြစ်လာနေစေတဲ့အကြောင်းတရားတွေဖြစ်မနေစေဖို့အဖွဲ့အစည်းအနေနဲ့စူးစမ်းခြင်းကျွန်တော်တို့ရှိရမှာဖြစ်တယ်။စင်ရသားတွေကိုကျွန်တော်တို့တွေအကူအညီပေးရခြင်းအကြောင်းကသူတို့ကလိုအပ်နေလို့မဟုတ်ပါဘူး။မှန်တယ်သူတို့ကအကူအညီကိုလိုနေတာဟုတ်တယ်။သို့တော့ကျွန်တော်တို့သူတို့ကိုအကူအညီပေးရခြင်းကကျွန်တော်တို့တွေကကျန်းမာတဲ့သူတွေဖြစ်ကြစေဖို့ရန်အတွက်ဖြစ်ပါတယ်။ကျွန်တော်တို့တွေကိုယ်တိုင်ကကျန်းမာရေးကောင်းနေစေဖို့လိုအပ်တာကြောင့်စင်ရသားတွေကိုတခုခုအကူအညီပေးဖို့ရန်တမာကျန်းစာကအချင်းချင်းသွန်သင်ထားတာဖြစ်ပါတယ်။ဂရုဏာစိတ်ဖြင့်ကူညီခြင်းကပါရမီတစ်ခုဖြစ်တယ်။ဒါပေမဲ့ခရိယန်တယောက်အတွက်ကကူညီခြင်းကပါရမီဖြစ်တာဆိုတာထက်မဖြစ်မနေလုပ်ကိုလုပ်ရမယ့်တာဝန်ဝတ္တရားပို့ပြီးတော့ဖြစ်ပါတယ်။စင်ရသားတွေကိုကူညီခြင်းကမဖြစ်မနေလုပ်ကိုလုပ်ရမယ့်တာဝန်ဖြစ်ပါတယ်။လုတ်ချင်ရင်လုတ်မယ်မလုတ်ချင်ရင်နေလို့ရတဲ့ရွေးလို့ရတဲ့အရာမဟုတ်ပါဘူးကျွန်တော်တို့ပိုင်တဲ့အရာမှန်သမျှကဖျားနဲ့သက်ဆိုင်တဲ့အရာတွေဖြစ်တယ်ကျွန်တော်တို့တကယ်ပိုင်ဆိုင်တဲ့အရာတွေမဟုတ်တဲ့အကြောင်းကိုမိုးစစ်ရဲ့ဥပဒေမှာသွန်သင်ထားပါတယ်ဖျားပြီးတော်မူတဲ့အတိုင်းကျွန်တော်တို့အသုံးပြုလို့ရတယ်ဒါပေမဲ့ကျွန်တော်တို့အကျွင်းမဲ့ပိုင်ဆိုင်တဲ့အရာတွေမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့တွေကစင်ရသားများကိုကူညီခြင်းကိုတာဝန်ဝတရားဖြစ်ခြင်းထက်ပါရမီတစ်ခုဖြစ်နေတာမြင်နေတတ်ကြပါတယ်။တရားမျှတခြင်းဖြစ်တာကိုထက်ဂရုဏာအလို့အဖြစ်ပဲမြင်နေတတ်ကြပါတယ်။စင်ရသားတွေကအကူအညီလိုအပ်နေတာကြောင့်ကျွန်တော်တို့ကအကူအညီပေးဖို့လိုအပ်တာမှန်တယ်။သို့တော့ကျွန်တော်တို့ကသူတို့ကိုမကူညီရင်ကျန်းမာတဲ့သူတွေမဖြစ်နိုင်တာကြောင့်ကျွန်တော်တို့အကူအညီပေးဖို့လိုအပ်ခြင်းဖြစ်ပါတယ်။ဖခင်ကစင်ရသားတွေပုံမှာမျက်နှာသာပေးအချစ်ပိုတာတွေမကဘဲနဲ့ဖခင်ကစင်ရဲသားများ၌ရှိနေတဲ့အကြောင်းကိုရှမာဒေဥ25မှာခရစ်တော်သွန်သင်ထားပါတယ်။စင်ရဲသားတွေအပေါ်မှာကိုပြုတ်သမျှကဖခင်အပေါ်ပြုတ်မှုနေခြင်းဖြစ်တယ်။စင်ရဲသားများအပေါ်ဘယ်လိုပြုတ်မှုလဲဆိုတာကဖခင်အပေါ်ပြုတ်မှုနေခြင်းဖြစ်ပါတယ်။ဒါကိုမတိလိုက်ပါဘူးလို့တရားစီရင်တဲ့နေ့မှာစင်ကြေပေးလို့မရနိုင်ပါဘူး။စင်ရဲသားတွေစီကနေထောက်ခံချက်စာမပါဘဲနဲ့ဘသူတူတယောက်မျှကောင်းကင်ကိုမရောက်နိုင်ပါဘူး။ဖျားအရှိမမတ်တရက်ပြီးတော့တရားစီရင်ကိုခံရတဲ့အချိန်မှာဆန်နှုံးကတခုပဲရှိပါတယ်။အဲ့ဒါကသင်စင်းရဲသားတွေကိုဗာပီးခဲ့တယ်လေ။စာလောင်နေတဲ့သူကိုကျွေးမွေးခဲ့သလား။ရင်ငက်နေတဲ့သူကိုရီပီးခဲ့သလား။အဝတ်မရှိတဲ့သူကိုအဝတ်ပီးခဲ့သလား။ဖျားကစင်းရဲသားတွေပေါ်မှာပိုတဲ့အချစ်နဲ့မျက်နှာသာပြီးချစ်တော်မူတယ်။ဒါကြောင့်ကျွန်တော်တို့တွေကစင်ရဲသားတွေပေါ်မှာဘလို့ပြုတ်မှုတယ်လဲဆိုတာနဲ့တရားစီရင်မဲ့အကြောင်းကိုပရောဖက်ကြီးတွေကဓမ္မအောင်ကျမ်းမှာသွန်သင်ခဲ့ကြပါတယ်ပရောဖက်တွေဟောတာကိုလူတွေကအလွယ်တကူလက်မခံခဲ့ကြပါဘူးကိုချင်းတရားကိုဘလောက်ပြင်းပြင်းထန်ထန်ကျင့်တယ်လဲဘာသာတရားထုံနှန်းတွေကိုဘလောက်လိုက်နာတယ်လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့တရားစီရင်ဆုံးဖြတ်ခြင်းခံရမယ်လို့အခိုင်အမာယုံကြည်ထားကြတဲ့အဲ့ဒီခေတ်ကကိုယ့်ကိုယ်ကိုဘုရားတရားရှိသူများအဖြစ်ခံယူထားခဲ့ကြတဲ့သူတွေရဲ့စန့်ကျင်ခြင်းကိုပရောဖက်တွေခံခဲ့ကြရပါတယ်။ညီကောင်မောင်မတို့ကျွန်တော်တို့ရဲ့ဘုရားတရားရှိခြင်းကို
ဧဝံဂေလိကျမ်းစာမှာတောင်းဆိုတဲ့အတိုင်းရှင်သန်နိုင်မှုကျေးဇူးတော်ကိုလိုအပ်ပါတယ်အယောက်စီတိုင်းကိုဘုရားရှင်ဆက်လက်၍အစဉ်ကောင်းချီးပေးပါစေ